ဝါဆိုသင်္ကန်းနဲ့လူတန်းဖွေများစက္ကလူတန်းရပြီးမှဆရာတော်ဘုရားမဝါဆိုသင်္ကန်းစက္ကချင်းအကြောင်းဆရာနှုံမောဒနာတရားရှင်းမြောက်ကြီးမြောက်ခြင်းအစီအစဉ်ဖြစ်ပါလေအခမ်းအနအစီအစဉ်နံပါတ်6မှာတော့ဗုဒ္ဓသာသနာစီရင်လက်တူ3ကျင့်ရွဆို၍အခမ်းအနကိုရောက်သိမ်းရန်ဖြစ်ပါလေတို့ဖြစ်ပါသောကြောင့်အားလုံးသောကြောရရှိမြောက်တော်မူကြသောအားလုံးသောဣပရိသမြအနေဖြင့်အခဏဝင်လိုက်နေရန်အတွက်နမောတတ္တ၃ကျင့်တံပြန်ရွတ်ဆို၍ဘုရားရှိခိုး၏အခဏကိုဖွင့်လိုက်ပေးပါရန်လေးစားစွာဖြင့်ပန်ကြပါれ။နမောတတ္တဘဂဝတောဘဂဝတောပရမတောဓမ္မာသဗ္ဗတတ္တနမောတတ္တဘဂဝတောဘဂဝတောရဟတောဓမ္မသံဃောတတ္တနမောတတ္တဘဂဝတောဘဂဝတောရဟတောဓမ္မသံဃောတတ္တဦးဇင်းတော်ခန္ဓာအစီအစဉ်တိအပိမှာအခန္ဓာအစီအစဉ်နမနေရကျေးဇူးတော်ရှင်ပြည်ရင်းပြည်ပသာသနာပြုအကျော်ဖြစ်တော်မူသောညာဦးဆရာတော်ဘုရားထံမှငါးပါးသီလခံယူတင်သုံးဆောက်တည်ရန်ဖြစ်တဲ့အတွက်လူပုဂ္ဂိုလ်များအနေဖြင့်ဩဃာသကရောကျိုးကိုညီညာဖြတ်ဖြတ်ဆို၍ကရောကြပါဧဇိတံပတိတံတုံစံခိဗ္ဗံဘေဝသမိစ္ဆတုသဗ္ဗေပုရိတုသင်္ကံဘောမနရသောစံတော်ယထာဧဇိတံလိုရှိသောပတိတံတောင်းတအပ်သောသုထုစုမြမန္တမြတ်တို့သည်ခိဗ္ဗံမေဝါဆောလေစွာသလင်းသမိစ္ဆတုပြည့်စုံကြပါစေတည်းယထာဥပမာပုံစုဘေကိတုသောနိဟုမူကပါဏရသောတစ္ဆေငါယိနိမြောင်းတဲ့ဖြစ်သောစံတော်ယထာဘိုးကျွေလာမင်းသည်အလွန်တရာတင့်တဲ့တောင်းပပိတကဲ့သို့တောင်းချံတုံမကံသင်တဂရမပေါင်းသူတော်ကောင်းတို့၏တပ်ပသင်္ကပ္ပောအလုံးစုံသောလောကီလောကုတ္တရာအကျဉ်စီမန္တမြတ်တို့သည်ပရိဘူရိတို့ပြည့်ပြည့်စုံကြပါစေတည်းဤကဲ့သို့နန္ဒမူလိုင်းကုနဲ့ဒောစံတော်မူကြဂုံပြီးသောပြစ္ဆေကဗုဒ္ဓရှင်မြတ်များဝေဒနာတော်မူသောဒေသနာတော်မျက်နှင့်အညီရှိခိုးခြင်းမြတ်လို့ခြင်းပူဇော်ခြင်းရောသေပြုခြင်းငါထိုက်တော်မူတဲ့ဘုရားတရားသံဃာယရဏမြတ်သောမှာပေါင်းတို့ကိုဤကိုယုံကြည်စွာဖြင့်ရူဒီမြတ်တို့လက်ဆောင်မှုရရှိကိုပူဇော်ဖို့မြောအမှန်လျော့ခရောကြရာကုန်သောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေရနာပေါင်းတို့ကြောင့်ဧကတိယံကတိအန္တရကတိယောဂကတိစိယကတိတို့မှပြည့်စင်လွင့်ပြောင်းမထိမရောက်ပဲမိမိတို့အလိုရှိအပ်တောင်းတအကြံစီအမြန်တော်သောလောကီလောကုတ္တရာကောင်းကျိုးချမ်းသာတို့ကိုဘဝမရှာခံစားနိုင်ကြသည်ဖြစ်ကြပါစေ။အဟံပတိဣဒရဏိနတဟသစ္စသီလံယမယဇမိနုဂံကတဝသီလံဒိဋ္ဌနိဗ္ဗန္တိဒုတိယံပိတတိယံပိအဟံပတိဣဒရဏိနတဟသစ္စသီလံဓမ္မံယာဇာမိယောဂံကတဝသီလံဒိဋ္ဌဘေဗန္တိတရိတော်အအစိန္ဒနာမဘာသီလပြီတော်မူပါဗျာ
Yamahavidamidavadita. Namo Tathā Bhagavato Arahato Sammāsambuddhassa. เสียงเย็บเปรี้ยวฉันตายาวสมมาเบ็ดเพียงเมียอาชิโกกระดอบใบเพียงโอดังดรนังเกสามีดัมมันดรนังเกสามีดังกันดรนังเกสามี Dudiyambi Bhagdandaranangisami, Dudiyambi Dhammandaranangisami, Dudiyambi Dhangandaranangisami. Dudiyambi Bhagdandaranangisami, Dudiyambi Dhammandaranangisami, Dudiyambi Dhangandaranangisami. เปียโกเลเสวยสวยอเมสิกามีเปียโกเลเสวยสวยอเมสิกามีตังกาโกเลเสวยสวยอเมสิกามีอิดระนักมันนั้นบริบูรณ์ Anadi badawurum ni dekha badantamadiyami. Suvadele madhabe anye chomami. Adina danawurum ni dekha badantamadiyami. Duosale makhove anye chomami. Kami do me sajara uram ni de gavadan tamadhi yami. Kama gole mama ve tamye chamami. Dawada uram ni de gavadan tamadhi yami. Linya yule mabyo ve tamye chamami. Dura-mira-yami-sambha-ma-dhathana-vira-mani-dekha-vara-ntama-dhi-yami. Deya-yale madhavya kanya-shambhami. Idhame-bhanyi megabhala-nyanata. Yaseyo-padu idhame-bhanyabhaga. Sambhadha-dhana. Pāzīma abhamātīna dīlāntāmbhādītā. Khanāsīzhen nebhīmā, Khanāsīzhen nambhādhāmyā. Tāvanāra-votāpana-nijā-gondhā-dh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 ā-gondhā-d
ဒီနေ့ဒါပူပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မလာကြခွန်တော်တန်ဃာတော်ရှင်သူမြတ်တို့ခင်ဗျာဆရာတော်ဒံဃာတော်များအနေဖြင့်တန်ဃာမေတ္တာတန်ဃာစေတနာယေခံကဘယ်ညာရှင်းမြတ်တော်မူပါယံဖရာတပည့်တော်မှာစေတော်ဆုံးဥက္ခရေလျောင်းသားအမ္မာတိခင်ဗျာ ဟယ်လိုပြည့်ရှင်ရဲ့ရှင်တို့တော်မှာရှင်မြောက်တော်မူခဲ့တဲ့မေတ္တာတုက္ကမထံဒီမေတ္တာတုက္ကမထံကိုစီဖြန့်တော်မူကြမှာဖြစ်ပါတယ်ပရိစ္ဆေတဲ့စကားလုံးကပရိသမန္တတောပယံတရတိရခတိတိပရိတံ ချရောက်ဆဲကြောင်းတံပြသောဘေးဥပ္ပအန္တရယံသောမန္တမြတ်တို့ဒါမြတ်ဘိမ့်ပင်ပြီးကောင်းကျိုးချမ်းသာကိုဖြစ်ထွန်းစေတဲ့ဒါကြောင့်မို့လို့ကောင်းကျိုးချမ်းသာတွေဖြစ်ထွန်းဖို့အတွက်အယုန်တော်ဝဆိတ်မှန်သွားပဲနာယူမှတ်တမ်းနေကြပါစေ။
Amanda Zagawali, do Adaragesan, do Dioda Adama Munira Zadaduna, do the Gamogada Tamadawana Galo, a young Badanda Tamadawana Galo, a young Badanda Tamadawana Galo, a young Badanda Namo Dada Bagawado, Rado the Manda Bodada Namo Dada Bagawado, Rado the Manda Bodada Namo Dada Bagawado, Rado the Manda Bodada Yadanu Bawado, Yakani Wadadan de Bidena And easy one who's under a dindy woman dandy dog. Though Gantho Bandi, though those are Baba Gazina Badadi. Iwa Madi Gunu Baydam Baredan Damanamahi. Karania Madangu Dalina Yanda than Damada Bita Mesa. They go to Zadu Zadu Azo Zadan Dampu Dinadi Mani. Tando the Goza Duvaroza Bagizo Dana Ogaudi. And on the Yosani Bagosa Abba Gaboguli Dwana Nugido Naza Goda Mazere Gizi Yina when you be Uba Wadio Lugino Wagamina, one of the Badada, one of the Gidada Yigizi Bana Buddha Dida Wada Wara Wana Wadita Diga Waji Wamanda Mizi Marada Taganuka Tula Ida Waji Wadida Yuadre Wadani Awidue Uda was the more with you, other was the one of the Vidanda. Navarro Baranigo Vidana, Dimini, Nagadazi Nagizi. Yaro the Namdi Gadina Niaminada do Gamitia. Madaya Daniam Boda Mayu, the Gabo Damanuke. Ewa Vida Babu de Du Mana, the Bawi Abari Mana. Mediza the Baloga, the Mimana, the Bawi Abari Mana. O Dando Zadini Zalam Badam Vida Madam Veda. They danced and did know what they are no Yawada the Vida Mido. Aidan the day and day Yavia Mamida, we are Amida Mahu. Aidan Zanu Begamandila, what does the day not the Mano? Come with the Winnie Yagitana is a dog of the Yabunariti. Imina Breda Damanu Bawina, Imida, though Dandia Romeo. Now you madaya the goodos in other so hard to jump. They do my guy in India Jana or Yachi da Jago, no Dagarama or Dura gone to thee. Thought to the Wadi Gonga Madri, see a game job. Chanda Jingo, Mimma Bill and Nanja Bazi go the deep. Bossing I don't know the senior go, Mujaba goes up here. Tandare danda randananda baduga winandani Tada dami zabo zingi marathi na bamadani Ose dwayi zimi dandandi bawa goda modama Azadi mezran jadi madani viyangada iwa madi guno bidani gaguna dinga Ose di zai mamandam bo zingi zabanamahi Ose ingo dadi dinga do damana wizi yodada William Bidi Badadi Bozinga Zada Dabare Tamadu Bega Bozinga the Didi the Badadina Munina Dama Digadama with the Woodigada Tawadani Vinya Yaniva Naza Bodia Edina the Zawizina Dodu di Hodu the Vera Igatami the Minado Mogalani Zagadaba Pila Nindogini did the Bozinga the Daddy the Yi Tisa dambina di goroga musidu tingani. Edina disa wizina thotu diaru dabara. Ika dadama raza bi giri nina bi bili do. Suna diwa dai wabana vidana dadara. Tambo di dana abara damau dai tana do. Edina disa wizina thotu diaru dabara. Beina disa abana dina nabi medina. Mega had a gilly thou of a danu badi damada. Edina the Zawizina thought to the Hodu the Bada. Edin be the Bagawara the Mandam Bogdo. Wiza Serena the Mano Dugado Loga we do. An older of Buddy the Damadarati. The Dadi Wamanu than a Bodo Bagawa. The Gado Bagawa Dadamo. And did he go Agadi go?
เอปะติโกปะนิโกเอสัตตังวิริตตะภะวิญโญหิติตุปะริปันโนภะคะวะโตตะวะกะตังโกอุสุปะริปันโนภะคะวะโตตะวะกะตังโกญายะปะริปันโนภะคะวะโตตะวะกะตังโกตามิสิปะริปันโนภะคะวะโตตะวะกะตังโกยะติตังสัตตะริวิสัยุคานิตะโพริตะปุคคะละเอตังภะคะวะโตตะวะกะตังโก อาหุเนยมาหุเนยดิกิเนยอินทริกรณียอนุตตรังปุญญะกิตังโลกะตัตติเอวังพุทธังตระณฑานันตมะตังอิสสะภิกขะวะพะยังวะสัมมิตตะวะโลมังโตวะนะหิตติยานุเนเมนะอวะเมงคะลิสะโยสัมมนะวัตถุณะตันตะโตอาเวกะตุตุปิณะอาคันตังพุทธะลุภะวินะวินันตะมินตุ ยานุเนเมตวะมิงคะลิสะโยสัมมนาวัตถุณะตันตะโตภาเวกะตุตุปิณะอาคันตะธัมมานุภาเวนะวินันตะมินตุยานุเนเมตวะมิงคะลิสะโยสัมมนาวัตถุณะตันตะโตภาเวกะตุตุปิณะอาคันตะสังฆานุภาเวนะวินันตะมินตุเอมีนะปริฏฐะธัมมานุภาวนาอิโพสิงะตุตันเตยะโตโกคารวะเมสสะเพยะ นามจัพผิดแต่ครับสุนัมมัจฉีโขสุโลชิตาสุนัมนาเบยานามจังกูนี่มากองกูโพธิเตยารอเมโกนายุมัตตาโลเดติญญาเดมาโพธิเตยาฉิงชาวาสิโลแล้วก็พระยาชิงะชิงสุนัมมัจฉีโกโพธิเตยาสิงเห็นผู้มิ่งดอกมูดอก สุนัขมัธยีก็เนี่ยสอบเบียชิงกูเลโอชีบีดอกตัดดีดัมโบซิงก็บันดีสัตว์ตัดดีดัมโบซิงเดมาวิจัดดัมโบซิงวุริยะดัมโบซิงปีดีดัมโบซิงปัจจิดัมโบซิงดัมโบซิงอุเบกัดดัมโบซิงสัตว์โอเดียกคนนั้นบอกว่าโยบัตรเสด็จข่าวเองแล้วสอบเบียชิงที่สิ่งจริงดอกมูรากะโอ้งาดี ถ้าเป็นยุทธะญาณโลมยจีกุยาโลมุกเกจินติอิสริปันโพธิเดมาวิจารณ์โพธิสัตว์โพธิเดียกคนนับได้เจนตรงโลกปัจจุบันนี้ชินเดวิตรเดปฏิเมญญปุญญ์ตระกรามิเมญญตระกรามิมิตรันเดมาดุริยะสันนิชินตระตระกรามิเมญญปุญญ์ตัดดิยะสันสันนิชินเดวิอนาคามิเมญญปุญญ์สรุตระสันนิชินเดวิอรัตตาเมญญปุญญ์ดิบุตร ถ้าเป็นยุทธะญาณโลมยจีกุยาโลมุกเกตาโกโลวันตาเรปิติดิพเชอินิกาเวรินาภาวิจามาราบุเรคารวะหิมะวันนาโดนะเชมากรรมกรรมะทิมยันะเชมากัตตาปะมะทิมยจีโรโตเรมาตรินตุนโนมุเรคาเวโตบันตัมมานิปุญโตอสิกปันโตอนะโกนัชยาโลอชิญญะนะปันโตทีกอมุโยกาดิพเช มาทานไหนมาทานไหนมาตัวไหนมาแล้วนามจันทร์นิพพิตต์ตอกแล้วสวัสดีดอกมูบีพิจารณาดอกมูกาโพสินเดียร์ดอกเมียก็หอยบีเดตัดดิ้นบ่สิงก็มากระลานนั่นตัดสัตย์การจักรอามีนามะก็โยบัตเตเรเซบีราชิมากระลามาทิมยาโกชิมากัตตาบะมาทิมยาโกโยบัตชิมยาตอกอาชิมยาเนปาลูกาเบลุสิญญาตเรสุรอองาดูดี ตอนนั้นปฏิเมญญปุญญาตระกามิเมญญปุญญาอนาคามิเมญญปุญญาระดับเมญญปุญญาอิเมลีบาโพลีบายาจินดีโพธิเดียกวนาบาเดจิจังบวมยาอาทุรุบาลาลุบิดิดิพิจารณาวันตาเรบิดิกะจะก็ลงมาจะได้มุญทัลลาอุปชิตตวิรินาความบีดอกจำมารามูลาเกเรพระเมสสะพยาชิงกะ แต่การมาเมียวเมียตัวเด็กก็เชิดตาเชิดตาไม่รู้เดินรู้ดีขานาโกเมนามจันทิมาโกนิพิลาลุชิอีโพสินเดียริตาเสกุตาตรงจ้าโพสินเดียหาเสียเนี่ยดูเดมานาเนี่ยดูเดอาเบียชินเนี่ยก็ว่ายันนามจิมยาจิมยาต้องสามีเวอันต่ออีเสเวลุเมสอาเบียมิจ่าต่อเดียรำเมกวยนี่เยกุนายุมาตาตรงตาสิญญาลูกตัวสินาตาละโซอาดูจ้า เอโดมะกะยะนิยะกุยะสะกะวะสินเวจะกุโนตะการะมะวะตุระกองตุติตอโจตุวะจีกองโกมะตุยฉันตะจินเลงิขันธะนัญจะปาสิกองตะดี
အနာစီစဉ်နံပါတ်၄ရက်သာရတနာရောညရောဝါစုသင်္ကန်းဆက်ကလူတိုင်းချင်းအစီအစဉ်ဖြစ်ပါသောကြောင့်ဦးဇင်းတို့အစီအစဉ်များကိုခဏတစ်ပြောင်းပြောပြပါမယ်။ဝါစုသင်္ကန်းဆက်ကတဲ့အခါမှာဦးဇင်းတို့ရှင်းဆုံးအတန်းကဒကာကြီးရဲ့ဒီကရဒီလိုဦးဇင်းတို့ဟိုတန်ဃာတို့များဆောကံကြွလို့ပေါ့။အဲ့လိုလေးလာပြီးတော့ဦးဇင်းတို့တရားဖြစ်စရာတော့ဘုရားကိုကမ်းမယ်ပေါ့။အဲ့လိုကတ်တဲ့အခါမှာဦးဇင်းတို့သင်္ကန်းချင်းမှာနဝကံနာတို့ဘာတို့ပတ်စံတွေလုံးဝကျင့်မလာပါနဲ့။ဘာကြောင့်လဲဆိုတော့ဆရာတို့ကတ်တဲ့အခါမှာမတိမဆရာတို့ဒီတိုင်းချင်းမင်းမကောင်းပါဆိုလို့အဲ့တော့သင်္ကန်းပြီးသားမဲ့လာပါပြီးတဲ့ခါမှာဦးဇင်းတို့သင်္ကန်းအကုန်လုံးကပ်ပြီးတဲ့ခါမှာတို့တရားရှင်နောက်ခါမှာလူတန်းလူသုံးပုဂ္ဂိုလ်များလည်းပဲသီးသန့်အဲ့ဒီခါမှာကပ်ပြီးရနားမှာထားပြီးတော့ဦးဇင်းတို့စီစဉ်ပေးပါမယ်သုံးဖြစ်ပါသောကြောင့်ခဲတရားကြီးဒီကရှိကတန်းကန်းတို့တန်းပြီးတန်းပေါ့ဦးဇင်းတို့တလိုင်းပြီးတလိုင်းပေါ့အဲ့တော့သိခံသင်္ကန်းလေးခံထားသင်္ကန်းလေးခံထားအားလုံးအာယုံသူ့လက်စုလက်စုလက်စုပန္တိသံဃာရောဝိဒ္ဓဒုက္ခတောမောဇနထာယအိမံဘုဒ္ဓဝါဒီကစီဝရံအာယတမတောဈေမခပြိတော်တို့သည်ဘုနာတိယိဒုက္ခဘိမလောကိယမံဉာဏိပံကိုဤတန်တောင်းတ၍ပါဇုံသင်္ကန်းတော်မြတ်ကိုသံဃာတော်ရှင်မြတ်တို့အားလူတန်းကြပါ၏ဒီဘုသူသောဆံချမ်းမှာမှချမ်းချမ်းသာသာဘဗ္ဗနိဗ္ဗာန်ကိုပြင်းမြန်သောသိဉာဏ်ဖြင့်မျက်မှောက်ပြုနိုင်သောအထောက်ပံ့ဖြစ်ရပါလို၏ရှင်ဗျာပင်လာဘိကံလို့ရမည်ဒီလိုလည်းဒီနော်ဒီမုန်တန်းမျိုးလားဒီကတရားကတရားပြပြချင်းလားတိုက်တဲ့ရင်မလို့နဲ့ပေါ့ဒီကတကပြမရတယ်ဘာဖြစ်လဲလို့မတ်တဲ့ဘက်ကမထိုင်တဲ့ဘာမှပေါ့မထိုင်တဲ့နော်မထိုင်တဲ့ဘာလဲလဲနည်းနည်းမြန်ပါဒီကပြတဲ့တကကိုနေရာကိုပြန်ဝင်ပြီးတော့ကိုယ်ကိုယ်ဝင်လိုက်ပါဦးကျွန်တော်နောက်ပါလို့လည်းအပေါင်းလုံးခံရမှာပါအခုတော့ဘယ်အောင်မကြံဘူးကျွန်တော်ပြင်သားပါလို့မျက်နှာကြည့်မကြံရသေးတဲ့ပုဂ္ဂိုလ်တွေတိတ်နေတဲ့ကောင်တွေလည်းစဉ်းကြောင်းလေးပေါ့ဒီကောင်တွေဆက်ပါတယ်ရတယ်အစီအစဉ်တို့ပဲလာလိုက်ပို့ဘုဘကတန်းပြီးတော့ဟုတ်ဒီနေ့ဘင်္ဂဒပစ္စည်းဟောဒီပါဗျာတို့အရင်ကဘယ်ဘုံနေပါဤထောက်ပံ့ဖြစ်ပါစေမြင်ရခုနေရာလေးကိုထိုင်လိုက်တာချစ်ရတဲ့ချစ်တယ်
ကတ္တသုန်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 လာဘုရားနတ်တပစ္စယောတုပ္ပယအာယုန်ဘုန်းကြီးမြတ်ကောင်းပါဖြစ်ပါစေ။ဒီကုသိုလ်ကောင်းမှုတွေကြောင့်တပည့်တော်တို့တမ္မချမ်းသာလို့မင်္ဂလာပုံညာဤ၆ပါးဖြစ်ပါစေဗျာ။ La, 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 la,
يا ابني محتوى يا اسمع يا ابني يا ဒီမှာဘယ်လိုလဲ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 ဘယ်လိုလ
ဣဒံဝေပုညံနိဗ္ဗန္တသစ္စယောဟောတုဣကုသောတိသဗ္ဗနိဗ္ဗံဤအထောက်အပံ့ဖြစ်ရပါလုံးဤရှင်ဗျာသာဓုအဘဘလာလေးဟိုမှာလုံးလုံးဘဂန်တောင်းလေးဒီဘက်ကသွားတယ်ဟိုမှာဂန်တောင်းဟိုမှာပစ္စည်းကဟိုရောက်သွားပြီလူပစ္စည်းကိုရောက်သွားပြီအဲဂိုင်းအဲ့ဒီမှာဂိုင်းထပ်အဲဣဒံမေဘောညာနိဗ္ဗာန်တပစ္စယောဟောတုပါဗျာသာအိဒံဣဒံမေပုညံနိဗ္ဗာန်တပစ္စယောပါတုဣဘုဒ္ဓတိဘောနိဗ္ဗာန်ဤထောက်ပံ့ဖြစ်ရပါလို့ဤဖြစ်ရာဣဒံမေပုညံဧဝန္တတပစ္စယောပောတုဣဂုတုတိမညံပုညံဤထောက်ပံ့ဖြစ်ရပါလို့ဤရှင်ဗျာသာဓုသာဓုအိဒံမေပုညံနိဗ္ဗာန်တသေယောပောတုဣဂုတုကြောင့်ကိုယ်စိတ်နှင့်ဖြာဇမ္မာချမ်းသာ၍သဘောနိဗ္ဗာန်ဤအထောက်ပံ့ဖြစ်ရပါလို့ရှင်ဗျာဣဒံမေပုညံနိဗ္ဗာန်တသစ္စယောဟောတုဣဂုတုတိဘေဘုန်နိဗ္ဗာန်ဤအထောက်ပံ့ဖြစ်ရပါလို့ရှင်ဗျာဣဒံမေပုညံနိဗ္ဗာန်တသစ္စယောဟောတုဣဂုတုတိမညံပုညံဤအထောက်ပံ့ဖြစ်ရပါလို့ရှင်ဗျာဣဒံမေပုညံနိဗ္ဗာန်တသစ္စယောဟောတုပါဗျာဇမ္မာချမ်းသာချမ်းသာဣဒံမေပုညံနိဗ္ဗာန်တပစ္စယောဟောတုပါဗျာတော်တော်ဘယ်လိုလဲ
ဒီနေ့အားလုံးအားလုံးသောတရားမှာဒီနေ့ဟာမင်္ဂလာရှိတဲ့ညချမ်းလေးချိန်မှာအခုလို
ကိုယ်တော်ကောင်းမှုတွေကိုပြုပြီးတော့မိမိတို့ရဲ့မျက်နှာရည်ကလေးတွေဟာရှင်ရှင်ပြပြဖြင့်ဘာသူတွေကစက္ကလူတန်းဘွဲထိမှန်ရင်ပြန်စကံဒီရစကံကိုကြောင်းရင်ခံပြီးတော့ဘာသူတွေကနေစက္ကလူတန်းခဲ့တဲ့အချိန်ဝန္တဝါဒီကစီဝရဒါနတန်ဃာတော်အရှင်မြတ်တို့ချမ်းချမ်းသာသာအရိယမတိပတ်သာသနာနယ်ရက်ကိုဆောင်ရွက်နိုင်ရန်ရည်စိတ်တန်လို့ပြိနိဗ္ဗာန်ကိုအာယုံပြုပြီးတော့မိမိတို့ရွှေနေတာတည်းမှာထုတ်လို့လူတန်းကြအဲ့တော့လူတန်းတဲ့ကုသိုလ်ကောင်းမှုဝါစုသင်္ကန်းကြောင့်ရခံပြီးတော့ထို့အတူဘိန်းတို့တရားမှာဟူစလင်းမင်းသွားတယ်လို့ပေါ့တောင်းကအချွေးကြီးတော်ရှိနေသေးတယ်နော်တရားမှာရတဲ့ဥဒ္ဒေသတွေဝိုင်းဝန်းပြီးတော့ဝိဟာရဒါနအဖြစ်ပံ့ပိုးပေးကြပါဒီကြောင့်လည်းလေရှေခန်းဒီဒီတန်းတန်းလေးရှိနေမယ်ဆိုရင်ကိုယ်တော်ကောင်းမှုတွေမြဲတမ်းလို့ပြုခွင့်ရမယ်။ဘာလို့စင်ကြရင်ဝါသူသင်္ကန်းလေးစက္ကလူတန်းကထင်ကြရင်ကထင်သင်္ကန်းလေးစက္ကလူတန်းထို့တူတရားစကားတွေဘယ်လိုမှဟောဆောင်ပြုပြင်နေတော့ပြုပြင်နေတဲ့အခါမှာနေရာလေးတွေခက်ခဲရှိတယ်။အဲ့ဒါတွေစုရင်ပြုပြင်သွားပြီးဒီဆိုရင်တော့တော်တံပရိသတ်ကောင်တော့အဲဒီမှာအစဉ်ပြေတဲ့လင်္ကာ60တရားလောက်ပေါ့အောက်ထပ်ချက်တစ်ခုလုံးကိုဘိန်းတို့ TV နဲ့ join ပြီးတော့ကိုယ်တို့တွေလုပ်ဖို့စဉ်းစားဖြစ်တယ်ပေါ့ဘိန်းပရိသတ်များများနဲ့ဆိုရင်တော့အခုလိုနေရာလေးဒီမှာငှားပြီးတော့ကိုယ်တို့တွေပြုလို့ကြံ့ရတာပဲဒါဝိဟာရဒါနာကြောင့်ဆောင်းဦးဒီမရှိတဲ့နေရာရှိအောင်အပြည့်စုံတဲ့နေရာလေးကိုပြည့်စုံအောင်ဝိုင်းဝန်းပြီးဖြစ်ရတယ်ကိုတို့တည်းအပုဂ္ဂိုလ်ကိုအာယုံမယူဘဲနဲ့သာသနာတော်ကြီးတွေလို့အာယုံလေးယူရမယ်အဲတော့ကုသိုလ်ပြုလို့နိုင်တယ်ဆိုတာလေကုသိုလ်ပြုလို့ခြင်းတယ်ဆိုတာလေကုသိုလ်ရှိတဲ့ပုဂ္ဂိုလ်မှအတိတ်တိတ်ဘဝတန်ត្រာကကုသိုလ်ဇက်ကံစရှိတဲ့ပုဂ္ဂိုလ်တရားပြန်လည်ပြီးစုံစည်းတဲ့ကာမကုသိုလ်တွေပြုဖြစ်ကြတယ်။သာသနာတော်ကြီးအတွက်လိုအပ်တာလေးကိုဆောင်ရွက်ခွင့်ရကြတယ်။အဲဒါဟာအဋိက္ခံတ္တိ။အဋိကုသိုလ်ကောင်းမှုတွေရှိလို့ဒီဘဝမှာပြန်လည်ပြီးစုံစည်းပြီးကုသိုလ်တွေတွေပြုလို့ခွင့်ရကြတယ်။ပြုလို့တဲ့ကာမလေးပဲသစ္စာတည်သောဉာဏ်ဖြင့်ကုသိုလ်ပြုခွင့်ရ။သစ္စာတည်သောဉာဏ်ဒီနေ့တရားတွေအထုတ်ထားတဲ့ပုဂ္ဂိုလ်တွေဆိုတော့သစ္စာတရားတွေသိထားတဲ့ဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာလို့သဘောပေါက်ထားတယ်။ဘယ်တော့ကုသိုလ်တွေကြီးလို့ပြီးတော့ဒီဝတ္တဝါသီကစီဝရဒါနသာသနာပြုတော်မူရတဲ့ရှင်မြတ်တွေဆန်းကျန်သာသာဖြစ်သာသနာ့ကျိုးလောကကျိုးဆောင်ရွက်နိုင်ရည်စိတ်တန်လို့ပြင်းလေးပါအာယုပြုပါကုသိုလ်တွေပြုဖြစ်တဲ့စေတနာတွေဒီသင်္ကန်းလူရတဲ့အလှူကတော့ပြောလို့မဆုံးပေါ့ခန္ဓာကိုယ်ထဲမှာရှည်အောင်အစင်ကဲ့သို့လှပတင်းနေတတ်တယ်တန်ត្រာမှာရှည်စင်ကဲ့သို့လှပတင်းနေတတ်တယ်ဘဝမှာမရှည်ကြသောအန္တရာယ်ကင်းစီတတ်တယ်နိဗ္ဗာန်လောကရန်ဒီကိုချဉ်ချခနိုင်တဲ့စေတတဲ့နောက်ဆုံးမှာဒီဘုရားတရားတော်မှာအကျွတ်တရားမရသေးဘူးနောက်ပွင့်လင်းတန်းသောဘုရားရှင်မြတ်နဲ့တွေ့တဲ့အခါမှာအေဘေကိုခေါ်ဆိုလို့သင်္ကန်းပရိက္ခရာအလိုလျောက်ဆင်မြန်းပြီးသားဖြစ်တဲ့သင်္ကန်းလူရတဲ့ကုသိုလ်ကောင်းမှုဟာအဲ့ဒါတော့ဒီနောက်ဆုံးအချိန်မှာဘုရားကအေးဘေးကိုခေါ်လိုက်တဲ့ရှင်းရှင်းပဲခေါင်းကလည်းရိတ်ပြီးသားသင်္ကန်းပရိက္ခရာဆင်မြန်းပြီးသားတ
ဒီသင်္ကန်းပရိက္ခရာဒီလူတန်းတဲ့ကုသိုလ်ကောင်းမှုအဲ့တော့ဒီကျေးဇူးများချက်အဖရာသာသနာမှာတွေ့လို့ဒါဒီကုသိုလ်ကောင်းမှုဒီပြုခွင့်ရကြတာပါဘုရားသာသနာမရှိနေဒီကုသိုလ်ကောင်းမှုဒီလုပ်ခွင့်ရမှာမဟုတ်ဘူးခကြီးတော့သာသနာပုံညဝန္တတပုံညဝန္တဝလည်းပဲအဘပုံညကရစီပကနေတော့မဝိတ္တရာဆိုဒီတန်ရှင်ဘုရှိခါရှင်ပါရမီတက်ကိုယ်တို့ဓာတ်တွေရှိတဲ့ပုဂ္ဂိုလ်တွေဟာကိုယ်တို့ပြုဖို့စိတ်ပဲမြဲတာဖြစ်နေတယ်ကိုယ်တို့ပြုလို့ပြုလို့တဲ့ဆန္ဒရှိနေတယ်တန်ဃာတော်ရှင်မြတ်ပြီကိုလည်းပဲအဆက်ဆက်လေးဝိနည်းတော်နဲ့အညီအဆက်စွာလူတန်းဖို့တက်လာတယ်သာသနာပြုလုပ်ငန်းဒီပေါ်မှာလည်းမိမိတို့ကသုံးသောတမန်ဆောင်ရွက်တက်လာတယ်အဲ့ဒါဒီသစ္စာတရားတွေမသိတဲ့ဤကုသိုလ်ကောင်းမှုတို့ကြောင့်တပည့်တော်တို့သည်ဘယ်တော့မှအိုစရာမရှိဘယ်တော့မှနာစရာမရှိဘယ်တော့မှဒေစာမရှိတဲ့အမြဲနိဗ္ဗာန်အတွက်ပါဗျာမဉ္ဇဉ်ပူဇဏနိဗ္ဗာန်ချမ်းသာကိုလိုလားတောင်းတာပြီးတပည့်တော်တို့ကုသိုလ်ပြုလုပ်ပါ၏အသစ္စာသီးသောဉာဏ်လို့ခေါ်တယ်သစ္စာသီးသောဉာဏ်ဖြင့်ကုသိုလ်ကိုပြုတာအဲ့တော့သစ္စာတရားတွေကိုနားမလည်ဘူးဆိုရင်ကုသိုလ်ပြုလို့တယ်ပြုလို့တယ်မှာဘဝကိုတောင်းတာလိမ့်မယ်ဘုံဘဝကိုတောင်းတာပြီးပြုလို့မိလို့ရှိရင်ပုံနာတိထပ်ယုံပဲခြေလျာဘွားရင်ဘွားရင်မှာဒီလင်းဒီမဒီမယဒီသာမိသားစုနဲ့အိုကြည့်ရဒီသူကဖြစ်ရပါလို့ဤလို့ဘဝကိုတောင်းတာလို့ရှိရင်တဲ့ပုံနာတိတောင်းတာတာပဲတဲ့ဒီဘမှာအိုလို့နာလို့ဒီလို့မောလို့နောက်ဘမှာလည်းတပည့်တော်တို့ဤကုသိုလ်ကြောင့်လားအိုရဥခန္ဓာရရပါလို့ဤနာခန္ဓာရရပါလို့ဤသာခွဲမယခွဲလင်းခွဲညီကုမခွဲခွင်းပြီးတော့သိချင်းတရားရင်ဆိုင်ရပါလို့ဤလို့ဆုတောင်းတာနဲ့အတူတူပဲတဲ့ဘဝတောင်းရင်ဘဝကိုတောင်းရင်ခန္ဓာတောင်းတဲ့ခန္ဓာတော့အိုနာတိရတာပဲတဲ့အဲဒါလို့နားလည်ထားရမယ်သစ္စာမသိရင်ဘဝကိုတောင်းတာလိမ့်မယ်အဘောဆရာတော်ကြီးကတော့အေးမင်းတို့သစ္စာသိရင်တော့ဘွားတဲ့ခန္ဓာရောက်လို့တဘဝပဲဆင်းရဲမယ်တသံတရားလို့မဆင်းရဲတော့ဘူးအဲ့ဒါလို့မင်းသစ္စာသိဖို့ဒီရည်ကြီးတယ်အဲဒါမလို့ကုသိုလ်တွေပြုလုပ်တဲ့ကမ္မသစ္စာသိသောဉာဏ်ဖြင့်ကုသိုလ်ပြုလုပ်ပါ၏အာယုဆောင်ကကနေဆောင်ကကသင်္ကန်းပရိက္ခရာလူလူဘာသောသင်္ကန်းဒီကရင်သင်္ကန်းဒီဘကကဘာပဲကုသိုလ်တွေဘယ်ကုသိုလ်ကြောင့်ဝိရာဒါနဖြင့်ကြောင့်အဆောက်အဦတဲ့အားလေးတခုတပည့်တော်တို့လူတန်းပါဤဟောခဏလေးပြောခဲ့ပြီရေမီလက်ဆမီဆိုတာကအသေးရေးကြည့်တယ်အဲဒါလက်ဆမီဆိုတာကမဲလင်းဖိုလင်းကိုရရှိစေနိုင်တဲ့အထောက်ပံ့ဖြစ်စေတတ်တယ်အလင်းကိုလူတန်းကြီးသည်တဲ့မဲလင်းဖိုလင်းကိုလူတန်းတဲ့ရောက်တယ်ဒီပတ်တော်စကုတော်ဟောတိညတ်တို့ရဲ့မျက်စိကဲ့သို့မြင်စေတတ်တဲ့မြင်စွန်းတဲ့တတ္တိရှိတဲ့လေဆက်မီယဒေဝစကုညာလေးကိုဖြစ်စေတတ်တဲ့ဒေဝစကုညာလေးဒေဝသောတာတိပရသိတဝိဇာဏညာလေးကိုဖြစ်စေတတ်တဲ့ဒီကုသိုလ်ရာကိုကကုသိုလ်တကုပြုလုပ်တဲ့ပြုလုပ်တဲ့မှာအဓိပ္ပာယ်ရှိပြီးကုသိုလ်တွေပြုလုပ်ရတဲ့အချင်းကြောင့်အဓိပ္ပာယ်ရှိတဲ့ဘဝဖြစ်တယ်အဲ့ဒါမျိုးကုသိုလ်ကလေးအမြဲတမ်းလုပ်ကုသိုလ်ကောင်းမှုဖြစ်မဲ့အလုပ်တွေကုသိုလ်ဖြစ်မဲ့အလုပ်တွေလုပ်ပြီးတော့ခန္ဓာကြောနေတဲ့လေသမားကြီးကိုဖရာဟောသလိုပေါ့လေသမားကြီးကတပည့်တော်လိုရှင်ပြန်နေတဲ့ဆုံးမကြွရဲနော်တည်းလဲမုံနေရဲလဲမုံသုံးရဲလေးရှိပြီသူတဲ့ဆိုရင်ညီတိုင်းဝင်လူကကြွလာပဲလို့ဖရာကပြောတော့ဖရာရှင်ကအေးလာလေတတိကြီးတဲ့အသင်စဘာလေးလုပ်ပြီးလို့ချင်းဒီနေ့တနေ့ပြလို့ပြီးရင်စဘာခင်လည်းထွန်ရင်ပြီးပြီးရောပဲလားနောက်နေ့လို့ဆရာမလို့တော့ဘူးလားဘုရားမေတော့အရှင်ဘုရားတဲ့တပည့်တော်တို့ဒီနေ့ရေသိမ့်ပြီးလို့ရှိရင်နောက်နေ့အတွက်လည်းဟိုကြလို့ရမှာပဲဘုရားနောက်နေ့နောက်နေ့မှအများနဲ့တပည့်တော်လည်းလို့ရမယ်ဘုရားစီဝိုင်းလို့ရတယ်လို့ရမယ်ဘုရားအပြည့်လို့တော့နောက်နေ့မှလည်းစောက်ဖို့တော့ဖို့လိုတယ်ဘုရားအေးတဲ့တတိကြီးထို့တူပဲငါဘုရားရှင်လည်းဒီခန္ဓာကိုယ်ကြီးကိုဒီကနေ့ကြည်ပြီးသွားလို့ရှိရင်နောက်တနေ့ကျဆာလောင်မသိမယောဂဖြစ်လာပြီးမိုးတဲ့ငါဘုရားရှင်နဲ့ဆုံးခံရတယ်နေ့စဉ်နေ့တိုင်းမှာဒီလိုဆုံးခံပြီးခန္ဓာကိုယ်ကျွေးရတယ်ခန္ဓာကိုယ်ဒါနပြုရတယ်
ဟေးလာတတိတဲ့လေတတိကြီးကုသိုလ်ဆိုတာလေကိုတင်းတိုင်းနေတဲ့နေအမြဲတမ်းလို့လေထွန်ရတဲ့သီးပြေစားပြေစိုက်ပြုတ်ပြီးလုပ်ရတယ်လို့ပဲတဲ့ကုသိုလ်ဆိုတာလေအမြဲတမ်းလုပ်ရမယ်တဲ့တခါပြုတ်နေမပြီးဘူးတဲ့တခါလူပြီးပြီးငါ့မှာတော့ပြီးတလောက်ပြည့်စုံပြီးတော့မနေနဲ့တဲ့ကုသိုလ်ဆိုတာမြားလီကောင်းလီပဲတဲ့ကုသိုလ်ကောင်းမှုတွေများများရှိရမယ်တဲ့များများရှိလေများများကုသိုလ်တွေကုသိုလ်ရဲ့အကံအကျိုးပေးတွေအများကြီးဖြစ်လေပြီနောက်ဆုံးဒီကုသိုလ်ကောင်းမှုတွေကိုရည်ရွယ်ချက်အတိုင်းဣဒံပုံညဘင်္ဂံအရဟံဘာပုဏ္ဏံတိစိတ်ကရည်ရွယ်ရမယ်ပန်းတန်ကဒါပဲဣဒံပုံညဘင်္ဂံယနေ့ရက်ကိုဘောဇဝါတိကစီဝရဒါနဝါဆိုသင်္ကန်းနဲ့တကားဝဆံသင်္ကန်းကြောင်းအတွက်ဆေးအတွက်စတဲ့လက်စမီအတွက်သောဏဓမ္မမိမိတို့လူတန်းရသောဤကုသိုလ်စေတနာတရားဆွမ်းအားတို့ကြောင့်အရဟတံဘာဝုဏ္ဏတိသောတပတ္တိမြညာပုညံသကရာဂမိမြညာပုညံအနာဂမိမြညာပုညရတမြညာပုညံမဲအလေဘုလင်းနိဗ္ဗာန်ဤသောအလေးနှစ်ကုန်မြင်မောပြုရပါလို့ဖေယဒါပန်းနိုင်မေတ္တာမိမိတို့ဒီသာသနာတိကုသိုလ်သောဗုဒ္ဓဘာသာများဆိုရင်ဒီလိုတရားဒီနာတရားဒီတရားဒီကျင့်ပြီးတော့သုံးသပ်ဆင်ခြင်ခွင့်ရတဲ့တွေ့တာကြောင့်အမှန်ရှိဖို့အမှန်သိလာတယ်။ခန္ဓာတကိုယ်လုံးပဲရှင်ကြီးကြီးဒုက္ခသစ္စာလို့သဘောပေါက်လာတယ်။ဘာလို့ဒုက္ခသစ္စာပဲ။ဘာဖြစ်လို့တို့ပရိသန္တိနိလဒုက္ခနဲ့စရတာကိုဇန္တိပိဒုက္ခဇရာပိဒုက္ခဗျာဒိပိဒုက္ခမရဏပိဒုက္ခပြီးဝိပယောဂဒုက္ခအပိသံပယောဂဒုက္ခယံပိစ္ဆနရပတိတံမိဒုက္ခံတံဂေတိနံမိစုပရဏေခန္ဓာမိဒုက္ခဒုက္ခရှင်မျိုးကိုပြတဲ့မြတ်စွာဘုရားကဝိနာဝေရေကူကတဲ့ဒုက္ခနဲ့ဆက်လာတဲ့ခန္ဓာကိုယ်ကြီးပဲဒီဒုက္ခနဲ့ဆက်ဒုက္ခနဲ့အတေဒုက္ခဆုံးမဲ့တဲ့ဒုက္ခအစဒုက္ခလည်းဒုက္ခဆုံးအခုအဲဒါသုံးဘုံနှစ်ဘုံရောက်လာပြီဆိုဒုက္ခလည်းဖြစ်လာပြီအဲဒါ60ရောက်ပြီဆိုလို့ရှိရင်ဒုက္ခဆုံးရောက်လာပြီဒုက္ခဆုံးရောက်လာပြီအဲ့ဒါဒုက္ခတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့ဘောဒုက္ခနာဒုက္ခကဒီဒုက္ခကိုရည်စင်ရအောင်မယ်ဒါခန္ဓာရလို့ဘာလို့ခန္ဓာရတယ်တောင်းတာကိုဘဝတွေတောင်းတာလာခဲ့တာကိုဟာသင်္သင်္ကရေလူတွေပြုတ်ပြီးတော့ဘဝကိုတောင်းတာတယ်ကျောင်းကြီးဒီကန်းကြီးတွေဆောက်လို့ပြီးဘဝကိုတောင်းတာတယ်တောင်းတာတော့ဘဝရတယ်ပေါ့ဘဝရရင်ခန္ဓာရတဲ့တွေ့တာကြောင့်ဇာတိပိဒုက္ခလေဒီဒါနဲ့နေရတဲ့ဒုက္ခ၊အိုရတဲ့၊နာရတဲ့ဒုက္ခဒီဒီဒုက္ခကြီးကိုရင်ဆင်ရတော့တာပဲ။အတ္တကွယ်မေယကွယ်ကိုကိုယ်ကိုယ်သိခြင်းနဲ့ဆင်ကြရတာပဲ။ဒါကြောင့်မလို့ကုသိုလ်တွေပြုလို့တယ်၊ပြုလို့တယ်မှဘယ်ဘောက်မှမတောင်းတာနဲ့။ဘယတပိဘာပြောလဲ"သီဝံပတ္တတဘိကဝေ"သီဝံပတ္တတဘိကဝေသီဝံပရိဒါနဒါနတတဘာသီလာရကိတ္တပံဘာဝနာဘာဝိတ္တပံဟော။ဘိကဝေတန္တရာကိုဘီးလို့မြင်တတ်ကြကုန်သောခြေသခြေသမီးပေါင်းလို့သီဝံအိုခြင်းနာခြင်းသိခြင်းကင်းတဲ့မေဖို့နိဗ္ဗာန်ကိုပတ်တာတာတောင်းတာကြကုန်ပြီဝေဒါနံပိလူဇာကပါရမီမြတ်တဲ့မြတ်တဏ္ဍတွေကိုတတတာပိလူကြကုန်တော်သီလငါးပါးသီလစသည်ညာမြတ်သီလများကိုရခတ်တာစောင့်ချောင်ကြကုန်တော်ဘာဝနာပိယတသမထဘာဝနာဝိပဿနာဘာဝနာတရားကိုဘာဝေတပေါင်းများကြကုန်တော်မေဖို့နိဗ္ဗာန်ကိုဤတန်တောင်းနာပိဒါနသီလဘာဝနာကုသိုလ်ကောင်းတွေပြုလုပ်ကြတဲ့အိုခြင်းကင်းနဲ့နာခြင်းကင်းနဲ့သိခြင်းကင်းနဲ့မေဖို့နိဗ္ဗာန်ကိုအာယုံပြုပြီးတော့ကုသိုလ်တွေပြုဘဝကိုမတောင်းတာလည်းနဲ့ဘဝကိုမတောင်းတာလည်းနဲ့တောင်းတာရင်ကြောင်းကြရမှာပဲဘယ်နည်းမှာဘယ်ယောဂဖြစ်လာမယ်ဆိုတော့ဘယ်သူမှမသိဘူးရှိမှလာပြီးသိမင်းရန်သူကရှိမှစောင့်နေတဲ့တို့ကအမေပရိသတ်နေအမေဝန်ကတည်းကပရိသတ်နေယူလိုက်တဲ့နေ့ကစပြီးတော့သိမင်းကမာလိုက်တယ်ကမစ္ဆာဒါရိတမင်းလူဖြစ်ရင်နေပေါင်းဘယ်နဲ့စင်ဘယ်နဲ့နဲ့ဘယ်နဲ့လာဘယ်နဲ့ရဲ့ဘယ်နဲ့နာကြီးဘယ်နဲ့မနဲ့ဘယ်နဲ့စက်ကံမှာဘယ်လိုနေရမှာဘယ်လိုယောဂာနဲ့သိရမလဲလို့ပါဠိသားအလုံးယနေ့တရားဟောပုဂ္ဂိုလ်လည်းပါဠိသားတရားနာပုဂ္ဂိုလ်လည်းပါဠိသားတို့ကသိမင်းကိုစောင့်ပြီးနေရတာအရှင်သာရင်စိတ္တန်ကြီးမှာသိမင်းခေါ်ရတော့လိုက်ကြရမယ်နေရစိတ္တန်ကြီးဒီသိမင်းခေါ်တော့လိုက်သွားကြမယ်သို့တော်လဲသွားတဲ့ခါမှာတော့နာမည်တခုတော့ရှိသွားတာပေါ့။ဘာယောဂာနဲ့သီရာဆိုနာမည်လေးပြည့်ညက်ကနာမည်ထည့်သွားတာ။အမှန်ကတော့တည်ခြင်းစိတ်တို့တည်ကြရတာပဲ။မိသိပုဂ္ဂိုလ်မဲ့သူအချင်းသာရှိရင်စိတ်တဲ့နေရာမှာ
ခက်တာကနသွားလို့မရတချို့ကြည့်ကားတက်လို့ဒီသွားတာတစ်မျိုးလူတက်လို့ဒီရတာတစ်မျိုးဆိုင်ကင်တက်လို့ဒီသွားတာတစ်မျိုးသင်ပေါင်းပေါက်လို့လျင်ပြစ်လို့ဒီသွားတာတစ်မျိုးအရှင်နာကြီးကအဲ့ဒီနေရာမှာစိတ်သွားတာအရှင်ဒါကြောင့်ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေတို့အရှင်မစိတ်သေးဘူးတို့ဘာလို့ပါအရှင်မစိတ်သေးတာလဲကုသိုလ်လို့ဖို့ရှိနေသေးတယ်ဒီကုသိုလ်ကောင်းမှုတွေပြုလုပ်ဖို့အတွက်တို့ကြံ့မှန်နေသေးတယ်တခြားပုဂ္ဂိုလ်တွေကြီးကိုဘဲတုံးကပါသွားတာအများကြီးပဲအာသူတို့တီဗီဆိုလို့ရှိရင်ဘာကုသမလုတ်ခွင့်မရတော့ဘူးလေဘာကုသမလုတ်ခွင့်မရတော့ဘူးနှမျောစရာသိကောင်းတယ်ဒါကြောင့်မလို့ကျမ်းမာလို့တရားတရားရှိတဲ့အချိန်မှာမိမိတို့ပစ္စည်းဥစ္စာတွေရအောင်လဲရှာရှာဖွေလို့ရတဲ့ပစ္စည်းဓမ္မိယလက်တာပဲရရှိတဲ့ပစ္စည်းဥစ္စာလို့တို့လည်းပဲပရိယတိပฏิပတ်ပฏิဝေဒဆိုတဲ့သာသနာသုညကိုပူဇော်ခြင်းကုသိုလ်တွေပြုပြန်တဲ့ခါကာလမှာလည်းပဲပစ္စည်းဆိုတာသုံးကုန်သွားတာပဲကုသိုလ်ကသုံးဖြုံးလို့မကုန်ဘူးကုသိုလ်တွေကကြာလာလီကောင်းလာလီကြာလာလီကောင်းနေကုသိုလ်တွေကအဲ့ဒီကုသိုလ်ကောင်းမှုကြီးပဲရှိကျိုးပြီးမှလဲဆိုအရဟတမင်းညာဘုံညာတိဒီကုသိုလ်အရဟတမင်းညာဘုံညာယဟန္တာယောက်ျားယဟန္တာမိမဖြစ်ရပါလို့ဤကုသိုလ်ကောင်းမှုကြောင့်အဲ့ဒါလို့မိမိစိတ်ကလေးကိုတရားတရားရှိတတ်ပြီဉာဏ်ရှင်တွဲပြီဒါနပြုွယ်ဉာဏ်ရှင်တွဲသီလပြုွယ်ဉာဏ်ရှင်တွဲဝိပဿနာပြုွယ်ဉာဏ်ရှင်တွဲကုသိုလ်ပြုွယ်ဉာဏ်ရှင်တွဲပြီဉာဏ်နဲ့ရှင်တွဲပြီးတော့ယနေ့ကိုပြုတဲ့ကုသိုလ်ကောင်းမှုသည့်1500ကိလေသာပုဒ်တဲ့အလောင်းတက်တို့ချုပ်ငင်းယုံသိရဖြစ်သောမေဖို့နိဗ္ဗာန်ကိုမြင်မှောက်ပြုရပါလို့ဤလို့အာယုံလေးပြုပြည့်လဲဟုတ်ရှိဒါနန္တရံတို့တတ္တယသီလရကံတို့သဗ္ဗတံဒါနန္တရံတို့တတ္တယံသီလရကံတို့သဗ္ဗတံဘာဝနာပိရတဝန္တုဒတံတုဘဝသာကရံဘဝံတော်သံသရံဘုံလေဝိမံဘုရားရှင်သာသနာမှာဆုံတွေ့လို့တရားစကားနဲ့တကဝါဇုသင်္ကစက်ကလူတန်းဘွယ်စင်ွယ်ကြုံတက္ကရမဘောသူရာကောင်းတို့ဒုံမင်းသင်္ကရမဘောသူရာကောင်းတို့သည်သတ္တယကံကံဤအကျိုးမြတ်လို့ယုံကြည်သရတရားကိုသိဖြင့်ဒါနံပိလူဇာကပါရမီမြောက်တဲ့မြတ်ဒါနတွေကိုဓတံတို့ပုပ္ပမုဇာပရစေနသုံးနံဖြာ၍ပရိယတိသာသနာပฏิပါတိသာသနာပရိဝေဒသာသနာစုတဲ့သာသနာသုံးရက်ကိုပူဇော်နိုင်ကြပါစေဦးသည်။သီလံဒါနမသည်ရှိသူရှိလျက်ငါးပါးအပြည့်စက်လီအဋ္ဌငိနဝငိကိုစက်လီသောတဲ့ကိုခြင်းတို့ဇာတော်သီလအများတို့ကိုလည်းပဲသဗ္ဗတံတိနိညာညကတိသောကာလရုဏရကံသူကောင်းသောမသူစောင့်ကြောင်းနိုင်ကြပါစေဦးသည်။ဘာဝနာပိရတဒါနသီလမသည်ရှိသူရှိလျက်သမထဘာဝနာဥပါဒနာဘာဝနာသီသောဘာဝနာနှစ်ပါးအတူဖြင့်ရှင်လန်းမွေလျော်ပျော်ကြီးကျော်နိုင်ကြကုန်သည်ဝန္တုဖြစ်ကြပါစေဦးသည်။ဘဝသာကရံကာမရူပအရူပဟုဘဝပင်လည်းရည်ပင်ရည်ကြီးကိုလည်းပဲဒတန်တို့မိခင်ရှိတွေ့သိဖို့လေးဖြင့်မသွေမတော့ကန်းသူရအောင်ကောင်းစွာမသွေကုခနိုင်ကြပါစေကုန်တည်းကုသိုလ်ကောင်းမှုတို့ဖြင့်ဘဝကိုဒါနသီလဘာဝနာတို့ဖြင့်နှလုံးသားကိုအလားစင်နိုင်ကြပါစေလို့ဘုရားမြတ်တာပို့ပါတယ်ကဲကုသိုလ်ကောင်းမှုကိုအမြတ်ပြီးဝေကြမယ်ရေစေချတဲ့ဆိုတာအမြတ်ပြီးဝေတဲ့အမြတ်ပြီးဝေတဲ့အခါမှာကုသိုလ်တွေပြုလုပ်ပြီးတော့နံပါတ်တက္ကရာမတူတူသဘောပေါက်ရမှာကတို့ကုသိုလ်တွေသာသနာ့ကိုကြောင်းကုသိုလ်တွေပြုတယ်ပြုလို့တဲ့ကုသိုလ်ကောင်းမှုကိုယ်တိုင်ဆုတောင်းတယ်ကိုယ်တိုင်ရယူလိုက်သလိုကိုတို့ပြုလုပ်ထားတဲ့ကုသိုလ်ကိုလည်းပဲ31ဘောကျင့်လင်ကြတဲ့တတ္တဝါတွေကိုမြဝီခံစားပေးတယ်31ဘောကျော်ဟိုးတဏ္ဍလဇန်တိကဣဝနတော်ဆက်တဲ့အမေတိကအမေတိအထက်ဘွားမှာလည်းအမေတိမိဘတွေအောက်ဝင်းစီမှာလည်းမိဘဆွေမျိုးတွေစေချဝလာတကုလမမိဘဆွေမျိုးကြီးအများရှိတယ်အဲ့တော့ပထမအမြဆိုရင်စိတ်ကိုအထက်ဘွားကိုအာယုံပြုအထက်ဘွားကိုအာယုံပြုအမြဒုတိယအမြဆိုအောက်ဝင်းစီကိုအာယုံပြုတတိယအမြတ်တို့စေချောင်လာတကူအာယုံပြုစေတီမျိုးတွေကအများကြီးသာတွေ့ခေါ်ဆုလို့သောဆန္ဒဖြင့်ဆောင်ဆန်းနေတဲ့ပုံကိုယ်ဒီအများကြီးရှိတယ်။နတ်ပြန်မာတွေတဲကလည်းအများကြီးရှိတယ်။ပ
ိဋ္ဌာတွေကလည်းရှိတယ်ဒါကြောင့်မလို့ကိုယ်သူကောင်းမှုကိုဒီနေ့မိမိတို့အနေပိုင်းကနေပြီးအရှင်ကာလတဏိတာလူတန်းခဲ့တဲ့သောဏနာဒီအယုဆောအယုချိဝေနေသောတဲ့အချူဝဲတဲ့တကောဝဤဝါစုသင်္ကန်းဒီဆောင်းတဲ့ဒါနာဒါနာဒုဒါနဲ့ဒါနာကုသိုလ်ဆောင်းတဲ့လာကုတိဘာဝနာကုသိုလ်တွေဒီကုသိုလ်ကောင်းမှုတို့ကြောင့်တပိတော်တို့ဒီမိဆက်တဲ့တန်ကြီးရမန်းသောဘဘနိဗ္ဗာန်ကိုလင်းမြန်သောသိညာတို့မြေပြင်းရောက်ကဘာလို့ဖျားဒီကုသိုလ်ဖို့ဖို့ဘာကတို့ကိုလည်းပဲမိဘဆွေမျိုးတို့ဒီဖြစ်လျက်ဝရဏကမြင်နေကြပါသည်ကြားနေကြပါသည်သာတို့အနုမောလခေါ်ဆုံးနေကြပါစေလို့ကံညီညာဖြတ်ဖြတ်လိုက်ပြီးတော့ဆိုရေစက်ွက်ချီဖြည်းဖြည်းချက်ရေစက်ွက်မချီနေပဲတာယုံပြုပြလိုက်ဆိုကိုအကြည့်အဓိကကိုတဏ္ဏနဲ့မှစေတမအာယုံပြုပြအမြတ်တမ်းပြေဝေဖို့ပါပဲတန်ဃာတော်အရှင်မြတ်တို့ဖေယဘယုံနာနှစ်ပေါ်တပည့်တော်တို့သည်ယနေ့ယခုတရားမှုရှိသောတန်ဃာတော်ရှင်မြတ်တို့အားပါစုသင်္ကန်းနဲ့အဆက်ရရာပစ္စည်းလေးပါအလို့ငါလူတန်းကြပါ၏တဏိတာအတွက်ဆုံးခဲဝဲဘောဇင်ရတာအဖျားများတို့ကို၎င်းဆွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါအလို့ငါလူတန်းခြင်းသာသနာအကျိုးလောကအကျိုးကိုဆောင်ရွက်နိုင်ရန်ဒီစိတ်တန်၍ဒီနိဗ္ဗာန်ကိုအာယုံပြုကခန္ဓာ၅ပါးအနံယုတ်တရားတို့ဤမမြဲခြင်းသဘောစင်ရခြင်းသဘောဆိုးမရတဲ့သဘောဤလက္ခဏာယင်သုံးပါးတို့ကိုစင်ခြင်းသုံးသပ်ရ၍စင်ခြင်းသုံးသပ်ရသောဘာဝနာကုသိုလ်ဤကုသိုလ်ကြောင့်မအိုမနာမတိယမံမြဲနိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှဝင်လျင်နှိမ်ညံသောသိညာတို့ဖြင့်မျက်မှောက်ပြု၍ခံစားရပါလို၏ရှင်မြတ်တို့ဘုရားဤကုသိုလ်ကြောင့်အာသဝကိုခံယဟန္တာယောက်ျားယဟန္တာမိမဖြစ်ရသည်ဘဝတိုင်အောင်မရှိဟုသောစကားကို၎င်းဒီပါကံမဟုသောစကားကို၎င်းစင်ရပါသည်ဟူသောစကားကို၎င်းဖဲ့သောခါမှအကြရပါလို၏မတွေ့ရပါလို၏မကြုံကြရပါလို၏ရှင်မြတ်တို့ဗျာဤကုသိုလ်ဤဥပါဒကတို့ကိုဘဝများစွာသံသရာကဤဘဝတိုင်အောင်ကြောဆက်လာကြဂုံမှုသောမိခင်ဖခင်မိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆွေမျိုးအပေါင်းနှင့်ညတ်တို့တည်းနှင့်ကြာမင်းအား၎င်းလူတို့တည်းနှင့်ဤရှင်မင်းအား၎င်းနရဲတည်းနှင့်ယမမင်းနှင့်ပိုဆောင်နှင့်ဂျိုဆောင်နှင့်ဤဓမ္မယုံဆောင်နှင့်ကြောင်းဆောင်နှင့်အိမ်ဆောင်နှင့်ရှာဆောင်နှင့်ရက်ွက်ဆောင်နှင့်မျိုးနယ်ဆောင်နှင့်ဒီနေဆောင်နဲ့တိုင်ဆောင်နဲ့နိုင်ငံဆောင်နဲ့သဘာဆောင်နဲ့အာသနာတော်ကြီးကိုစောင့်ကြက်လေးရှိကြဘုံသောနတ်အပေါင်းများနဲ့အထက်ဘဝေအောဝီစီနန္ဒစစ်ကြဝလားရှိကြဘုံသောလူနဲ့ဗျံမသတ္တဝါနဲ့နရေတရိษံပြိတာသူတွေကပယ်လေးဘုံသား31ဘုံပြန်လည်ကြကုန်သောဝိနည်းယဒုက္ခိတဒုက္ခိတတတဝမန္တမြတ်အနန္တတို့ကိုဘုသူပြုလို့ကျွန်ုပ်တို့ကမြတ်ကုသူမေးဝေလို့ဤမြတ်ရကြ၍အာလုံးချမ်းသာကြပါစေသောအာလုံးကြာကြာသမြတ်ရှိရှိသမြတ်ဘုဒ္ဓမြတ်မြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုဒ္ဓသောမြတ်တာနှင့်ရနုတော်အားထုံးရသောဘုဒ္ဓမန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုအာလုံးကြာကြာသမြတ်ရှိရှိသမီးယဘုသောအမြယနိနေယအမြယယူတော်မူကြပါဘုံလောအရိယာသူတော်ကောင်းတို့ဩတအသောမြစ်တာနှင့်
you know, do all do yado, Udo, Mandem Yadugo, Mamia Wanda Swap Shit, Tadu, Tadu, Tadu. Alo, Jaja Demia, Shishi Demia, Udo, Mia, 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 Udo, Muja, Udo. Riya dura gong lo, oda adom yidane, yeno do ado yada, udo mandem yadugo, amya wanda zwapshe, tandu, tandu, tandu. Talong buddha tatana sirante dadu tongi yuesuwi, kana yotinja wakuzo. Buddha tatana sirante dadu, Odia Dadanam Sidam de Dadu. Odia Dadanam Sidam de Dadu. Buddha Dadanam is of Ejilis and Gawakala Balo. Two down no Muga Balo Briadi, that the Madana Bribadi, that the Madana Bribida, that the Madana Dudo. That the Madon Gia Dadana Domeji, the Sidan Ningar of Magazo di Gala de Al. Did that do with his Awadi Yamadive? Kongzwa Madhwiti Dambazi Dhi.